ကိုယ်တော်ပေးသောနှုတ်ကပတ်တော်ကိုကောင်းဆုံးဝင်ခနိုင်သည့်အပြင်သာသမီတို့ကြားနာသူအယောက်စီတိုင်းရဲ့အသက်တာမှာလည်းဒီနှုတ်ကပတ်တော်ဟာအသက်ရှင်ခြင်းနာခံခြင်းနဲ့အကောင်းဆုံးဆက်လက်လှူရှားနိုင်မှာဖြစ်ကြောင်းယေရှုခရစ်တော်ရဲ့နာမနဲ့ဆုတောင်းဆက်ကပ်အမှန်ပါ၏အာမင်ဒီနေ့မနက်မှာဒီမှာယောမဩရာစာအခန်းကြီး7အငယ်7:27ကိုအခြေပြုပြီးတော့မှဝင်ခရှင်ပါတယ်လို့ယောမဩရာစာအခန်းကြီး7အငယ်7:27ယုံကြည်သူများအနေနဲ့ကျမတို့ရောက်စီတိုင်းဟာလောကမှာအသက်ရှင်နေရပါတယ်။အဲ့လိုလောကမှာအသက်ရှင်တဲ့အခါမှာကျမတို့ကအပြစ်နဲ့လည်းမကင်းပါဘူး။ဒုက္ခဆင်းရဲတွေနဲ့လည်းမကင်းပါဘူး။ပြန်လူတွေနဲ့လည်းမကင်းပါဘူး။ဘုရားသခင်ကကျမတို့ကိုသူ့ကိုယုံကြည်တဲ့အတွက်ကြောင့်မလို့တတရရနဲ့အေးအေးဆေးဆေးနေရမယ်လို့မပြောထားပါဘူး။သူကိုယုံကြည်ရဲ့အတွက်ကြောင့်လည်းအထူးသဖြင့်စုံစမ်းနှောက်ယှက်ခြင်းများဆက်ခဲခြင်းများကိုပိုပြီးတော့ကြုံတွေ့ရမယ်ဆိုတဲ့အရာမျိုးကိုဖော်ပြထားပါတယ်။အဲ့တော့ယုံကြည်သူဖြစ်လာတဲ့အခါမှာအမှန်တော့ကျမတို့ကဝိညာဉ်တော်ရဲ့ခွန်အားအဖြစ်သာရဲရင်ခြင်းတတိနဲ့ဆက်လက်လျှောက်ပြန်းနိုင်ကြတာဖြစ်တယ်။ကိုယ့်ရဲ့ခွန်အားနဲ့ကိုယ်ဆက်လုပ်မယ်ဆိုလို့ရှင်တော့မကြာခဏကျမတို့ကြာရှုံးကြမှာဖြစ်တယ်။အမှောင်ထဲမှာရှောက်သွားတဲ့အခါမှာဖျားသခင်ကိုပို့ပြီးတော့မှလိုအပ်တော်သူများဖြစ်ကြပါရဲ့လို့အဲ့တော့ဒီမှာရှိတော်ညီကောင်မောင်မားတွေကိုလည်းကျွန်မမေးချင်တယ်အကယ်ကိုကိုမှားရင်းစွာလှုပ်ဆောင်နေသူကို့အပေါ်မှာမတရားပြုတော်သူများရှိရယ်ဆိုရင်အဲ့ဒီသူကိုကျွန်မတို့ဘယ်လိုတုံ့ပြန်ဖို့နှုတ်ကပတ်တော်ကပြောပြထားပါတယ်ကျွန်မတို့အပေါ်မှာမှားရင်းတော်သူများကျွန်မတို့ကိုဖိနှိပ်ချုပ်ချယ်တော်သူများပေါ့နော်သူတွေကိုဘယ်လိုတုံ့ပြန်တင်လဲဆိုတာကိုကျွန်တော်တို့ဒီနေ့အနည်းငယ်လေးပေါ့နော်လေ့လာသွားမှာဖြစ်ပါတယ်လို့ကျွန်တော်ယောမဩရာစာအခန်းကြီး7အငယ်7:27ကိုဖတ်ချင်ပါတယ်လို့7:27အဘယ်သူကိုမျှရန်တုံ့မမူကြနဲ့လူပေါင်းတို့ရှိမှတင့်တယ်ပြောက်ပတ်သောအကျင့်ကိုကြံစီကြလောတင်တို့သည်တတ်နိုင်သမျှအတိုင်းလူအပေါင်းတို့နှင့်အသင့်အသင့်နေကြလောစစ်သူတို့သူတစ်ပါးသည်တင်တို့ကိုပြင်းမာလျင်ကိုယ်တိုင်အပြစ်ပြန်၍မတုံ့ကြနှင့်အမျက်တော်ကိုအခွင့်ပေးကြလောကျမ်းစာလာပြီကငါသည်အပြစ်တရားကိုစီရင်ပိုင်၏အပြစ်နှင့်အလျောက်ငါဆက်ပေးမည်ဟုသာရဖျားမိန်တော်မူ၏ထို့ကြောင့်တင်ဤရန်သူသည်မွတ်သိမ့်လျင်လှုပ်ကြွေးလောရင်ငက်လျင်တောက်ဆရာဖို့ပေးလောထို့သောပြုလျင်သူဤခေါင်းပေါ်၌မိခဲကိုပုံထားလိမ့်မည်အစိုးအားဖြင့်အရှုံးမခံနှင့်ကောင်းအားဖြင့်အစိုးကိုနိုင်တော်လောဒီနှုတ်ကပတ်တော်လေးကအစိုးအဖြစ်အရှုံးမခံနဲ့အကောင်းအားဖြင့်အစိုးကိုနိုင်တော်ဆိုတာကျွန်တော်တို့အလွတ်တွေလည်းကြက်ပြူရယ်နော်အရင်ရင်းနှီးရဲ့ကျမ်းပိုက်ဖြစ်တယ်ကျွန်မငငယ်ရောကဆိုလို့ရှိရင်ကျွန်မရဲ့အမဟာဒီကျမ်းပိုက်ဒီယောဟန်ယောမဩရာစာအခန်းကြီး7အငယ်7ကနေပြီးမှ27အထိကိုပေါ့နော်သူကမိတ်ဆက်ပေးခဲ့တဲ့သူဖြစ်တယ်ကျွန်မအဲ့မမီးရယ်ဘာလို့လဲဆိုတော့ကျောင်းငယ်ငယ်ကလေးကနေပြီးမှကျောင်းတက်တဲ့အခါမှာဟိုအသင်းတော်မှာလည်းအရန်ကရယ်ဟို music လဲတင်းချင်းဆိုတာတွေ choir တွေပါတွေလို့တော့ဒီကောင်တက်မှာကျောင်းတက်တဲ့အခါမှာဘင်ခီယာဆိုရင်လည်းပါတယ်တန်စုံ DY ဆိုရင်လည်းပါတယ်ဘဘွားကအဖွဲ့ဆိုလည်းပါတယ်ကျောင်း6တန်းလောက်ခရဲကပေါ့နော်အဲ့ဒီတခြားကျောင်းတက်တာရဲ့အပြင်ဘက်ဗတ်စုံဖွင့်ပြဖို့ရန်အတွက်ဘုရားသခင်လမ်းဖွင့်ပေးတယ်အလိုပါဝင်ခဲ့ရတယ်ပါဝင်တဲ့အခါမှာကျွန်မအမြဲတမ်းစိတ်ညစ်တဲ့အရာတစ်ခုကဘာလဲဆိုတော့ကျွန်တော်တို့လို့ဖွင့်ပွဲတွေသွားပြီဆိုလို့ရှင်လူကြီးကမနက်7:00လောက်မှလာမှာဒါမဲ့ကျွန်တော်တို့ဘင်ခရအဖွဲ့တွေတန်ဆုံ DY ဘဘွားအဖွဲ့တွေကမနက်9:00ခဲကကျွန်တော်တို့ကျောင်းမှာသွားစုနေရတယ်ပြည့်ရခါမှာနေပူကျက်တောက်ကြီးထဲမှာကျမတို့မတရက်ပြီးတော့ဆောင်းရ
အဝတ်အစားကလည်းအသားအရမ်းမကောင်းအပူဆုံးအသားကိုမှရွေးပြီးချုပ်ပေးလာမသိဘူးနော်အရမ်းပူတဲ့အဝတ်အစားတွေကျွန်တော်တို့ဝတ်ရလေဘင်းအထိကိုကျိုးရှီပြီးတော့မှနော်အဲ့လိုမျိုးပူပြင်းဆိုတာကျွန်တော်တို့မတရက်ပြီးတော့အဲ့ဒီလူကြီးလာမှကိုစောင့်ရတယ်တတပြရရတယ်ဒါမှမဟုတ်လို့ရှင်ဘဘွားဝေးရတယ်နော်ဒီလိုမျိုးလုပ်ရဆရာမတွေကလည်းကျွန်တော်တို့အနည်းငယ်မှာဆိုးလို့သူကလုတ်เสียရှိအောင်ဆိုပြီးတော့လူကြီးမလာသေးဘူးပင်ခီယာမှာဆိုရင်တချင်တပုတ်ပြီးတပုတ်ကျွန်တော်တို့တီးခိုင်းတယ်လူကြီးတဲ့လာအကုန်လုံးမောသွားပြီလေနော်အဲ့ဒီဆိုအဲ့လိုမျိုးဘဝမှာကျွန်တော်တို့ကြီးပြင်းလာရတယ်ပြန်စဉ်းစားလို့ရှင်ဘယ်ကအင်အားနဲ့ဘယ်လိုမျိုးများလှုပ်လိုက်လဲတော့မသိဘူးပြီးရင်လူကြီးလာလို့ရှင်လည်း3မိနစ်လောက်ပဲသူဝင်သွားတယ်အဲ့ဝင်သွားတဲ့ဟာကိုကျွန်တော်တို့ကမနက်9နာရီခန့်ကနေစောင့်ပြီးလှုပ်ဆောင်ရတယ်ပြီးတော့ပြန်ထွက်သွားတယ်နောက်2နာရီလောက်နေပြန်ထွက်သွားအဲ့ပြန်တဲ့အချိန်ကိုကျွန်တော်တို့ကစောင့်ရတယ်ပြီးတော့အကြောင်းကိုပြန်လာရတယ်အဲ့လိုမျိုးဖြစ်တဲ့အခါမှာကျွန်တော်အရန်ဒေါသထွက်ပူးတယ်အရန်ဒေါသထွက်ပြီးတော့ဘာဆိုင်လို့ဒီလိုမျိုးတွေလှောက်ခိုင်းနေရတာလဲ right ဘာဖြစ်လို့ကျွန်တော်တို့ဆရာမတွေကိုလည်းကျွန်မအရန်ဒေါသထွက်ပူးတယ်မလှုပ်ချင်ဘူးမသွားချင်ဘူးညှင်းညူခဲ့ငင်ငယ်ကတော့အဲ့ဒါလေးတွေကိုညှင်းညူခဲ့တာပေါ့နော်အခုပြန်စဉ်းစားရင်ညီစဉ်စရာကြီးဖြစ်တယ်ညှင်းညူခဲ့တဲ့အရာတွေကဒါပေမဲ့အဲ့လိုအခြေအနေမှာကျွန်မပြန်စဉ်းစားရတော့အမကကျွန်မကိုဘာပြောလဲဆိုတော့ကျန်လာခဲမှာတဲ့ Vengeance is mine I will repay လို့ပြောရဲတဲ့နော်အမျက်တော်ကိုအခွင့်ပေးလို့ဖះကျန်စာလာဒီကငါဒီအပြစ်တရားကိုစီရင်ပိုင်ဤနော်အင်္ဂလိပ်လိုဆိုပို့ပြီးတော့ထိရောက်တယ်ဘာလဲဆိုတော့လက်တော့ပြန်ခြင်းမှုအရာကဖះသခင်လက်ထဲမှာရှိတယ်ဘာမှပြန်မလုံးနဲ့သူတို့ကိုကောင်းချီးပေးလိုက်ဆိုရဲအတွေးကိုကျွန်မအမကကျွန်မကိုစပြီးတော့မှငငယ်လေးတွေမှာသူတင်ပေးခဲ့အော်ကျွန်မအမြဲတမ်းအဲ့ဒီအချိန်ကစပြီးတော့မှတခုခုတယောက်ယောက်ကကျွန်မကိုမကောင်းလို့ရင်တော့မှကျွန်မဆုပဲတောင်းပေးတယ်ကျွန်မအပေါ်မှာမကောင်းလို့တယ်ဆိုလို့ရှင်ကျွန်မဒီချမ်းပိုက်ကိုပဲသွားမှတ်မိတယ်ဖះသခင်ကိုရောကပြောထားတယ်ကိုရောဒီစီရင်ပိုင်းနဲ့ဖျားသိခင်ဖြစ်တယ်။တမိဘာမှစီရင်စရာအကြောင်းမရှိဘူးဆိုတဲ့အရာကိုငငယ်လေးကလေးကနေဒီမှာကျွန်မကိုအမကဟိုသွန်သင်ပေးခဲ့တယ်ပေါ့နော်။ဆိုတော့သူ့ကိုလည်းကျေးဇူးတင်တယ်။ဘာလို့ဆိုကျွန်မရဲ့ဘဝတက်တာကိုအသက်ရှင်တဲ့အခါမှာကျွန်မကိုရံပြုတ်လိုက်သူတိုင်းကိုဒါကျွန်မကပြန်ပြီးတုံ့ပြန်ခဲ့မယ်။ရံမှုခဲ့မယ်ဆိုလို့ရှင်။ညောင်များစွာသောအမှားယဉ်နေညောင်များစွာသောရံသူနဲ့ကျွန်မအသက်ရှင်ရမှာဖြစ်တယ်။ဒါပေမဲ့ဖျားတဲ့ကျင်ကတာဝန်ယူရဲဆိုတာကိုကျွန်မတတ်တာတဲ့မှာတတ်သေးပါတော့မြင်ခဲ့တယ်အများကြီးကိုမြင်ပါတယ်လို့အဲဒီမှာနားထောင်တော့ညီကောင်မအားလုံးကိုလည်းကျွန်မကဒီနေ့ခွန်အားပေးတဲ့အရာဖျားတဲ့ကျင်ကဘာလို့လဲရန်သူရှိတဲ့အခါမှာကျွန်မတို့ဘယ်လိုတုံ့ပြန်တင်လဲအဲဒီတုံ့ပြန်ခြင်းပေါ်မှာဖျားတဲ့ကျင်ဘာလို့ပေးမလဲဆိုတာလေးကိုကျွန်မတို့တစ်ချက်ကြည့်ရအောင်ဆိုတော့ဒီယောမဩရစာခန်းကြီး7မှာဆိုလို့ရှင်ဖျားတဲ့ကျင်ကသူ့အမျက်တော်ကိုထွက်သူကိုထွက်ခွင့်ပေါ့နော်ပေးပါလို့ပြောတဲ့အခါမှာနံပါတ်1ကျမတို့ဘက်ကဖျားသခင်ကိုအဲ့ဒီလိုမျိုးအနှံဖို့ဆိုတာအမှန်တော့အရန်ကိုနှိမ့်ချခြင်းလိုအပ်တာဖြစ်ပါတယ်လို့ကျမတို့ကဖျားသခင်တာဝန်ယူရယ်ဆိုတဲ့ယုံကြည်မှုမရှိလို့ရှင်လည်းမဖြစ်နိုင်ဘူးပြီးတဲ့အခါမှာဖျားသခင်ကိုယ်တော်ပိုင်တော်မူရယ်ဆိုတာကိုလည်းနှိမ့်ချစွာနဲ့လက်မခံနိုင်တဲ့အခါမှာလည်းဒီသူများပြုတ်ရဲ့အဖြစ်သူများရဲ့အနောက်အဆက်ပေးခြင်းကိုလက်လွတ်နိုင်မှာမဟုတ်ဘူးအမှန်တော့အရန်ခတ်ခဲတဲ့အရာဖြစ်တယ်ဒီဘက်မှာ Sunday School အတွက်ကျွန်တော်ရွေးချယ်ထားတဲ့သင်ခန်းစာလေးကယောဟန်8မှာပါတယ်သင်ခန်းစာလေးဖြစ်ပါတယ်အဲ့ဒီသင်ခန်းစာမှာဆိုလို့ရှင်ဖာရိရှဲနဲ့ကျမ်းတပ်ပုဂ္ဂိုလ်တွေကယေရှုခရစ်တော်ဗိမာန်တော်မှာရှိတဲ့အချိန်မှာယေရှုခရစ်တော်ကိုပညာဆန်းဖို့ယေရှုခရစ်တော်ကိုစုံစမ်းနှောက်ယှက်ဖို့ရန်ယေရှုခရစ်တော်ရဲ့အဖြစ်အပေါ်မှာသူ့ကိုဒုက္ခပြုတ်ဖို့ရန်အတွက်လာကြတယ်ဘသူကိုခေါ်လာလဲဆိုတော့အပြစ်ပြုတ်နေတဲ့အမျိုးသမီးမိသွားတဲ့အခါမှာအဲ့ဒီအမျိုးသမီးကိုသူတို့ကဆွဲခေါ်လာပြီးယေရှုရှင်မှာမောရှိကဒီအမျိုးသမီးရဲ့လှုပ်ရွက်ကိုအပြစ်ပေးဖို့ရန်အတွက်ကြောက်တုံးနဲ့ပြစ်ပြစ်ပြီးတော့မှအသေးတက်ဖို့ပေါ့နော်ညွှန်ကြားထားတယ်မိန့်မထားတယ်ယေရှုခရစ်တော်ဘယ်လိုလုပ်မလဲလို့ပြောတဲ့အရာလေးကိုကျမတို့ဒီလာမှာဖြစ်တယ်ဆန်နေစုမှာပေါ့နော်ဆိုတော့အဲ့ဒီအကြောင်းကိုကျမသိချာပြန်ကြည့်ခဲ့အခါမှာအမျိုးမျိုးသောဖွင့်ဟားချက်တွေလည်းတွေ့ပါတယ်ယေရှုခရစ်တော်ကသူ့ကိုအဲ့ဒီလိုမျိုးစုံစမ်းဖို့လာတဲ့သူတွေရောက်လာတဲ့အခါဒီမိခုံးကိုမေးတဲ့အခါမှာသူကကျမ်းပေါ်မှာစာရေးနေတယ်မြေကြီးပေါ်မှာစာရေးတယ်ဆိုတာကိုတွေ့ဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့လည်းဟိုတရားဟောချက်တွေအများကြီးပဲရှိတယ်ဒ
ဒါပေမဲ့ကလေးအတွင်းနဲ့ကလေးအခြေအနေနဲ့ကျွန်မမျက်စိနဲ့မြင်လိုက်တဲ့အခါမှာဘာကိုသွားမြင်လဲဆိုတော့အဲ့ဒီ fairy share gender ပုဂ္ဂိုလ်ရဲ့တစ်ချိန်လုံးသူ့ကိုတွတ်တွတ်နဲ့မေးတယ်အချိန်ချင်းသူ့ကိုမေးတယ်ယေရှုခရစ်တော်ဘာမှမဖြေခဲ့ဘူးကျမ်းပြမှာပဲသူစာရေးတယ်နောက်ဆုံးမှာသူကအေးအေးဆေးဆေးလေးနဲ့ယေရှုခရစ်တော်ကနူးနဲ့တိမ်မွေးစွာပဲပေါ့နော်မင်းတို့ထဲမှာအပြစ်ရှိတဲ့သူအပြစ်မရှိတဲ့သူရှိလို့ရှင်အရင်ဆုံးပြစ်ပါလို့ယေရှုခရစ်တော်ကပြန်တုံ့ပြန်ခဲ့တယ်ပြီးတဲ့အခါအဲ့ဒီလူတွေကအကုန်လုံးထွက်သွားကြတယ်တရားမှအပြစ်မရှိတဲ့သူမရှိတဲ့အခါမှာထွက်သွားပြီးတော့မှအာဒီအမျိုးသမီးပဲကြံခဲ့တဲ့အခါမှာအမျိုးသမီးတင့်ကိုရိုက်မဲ့သူတင့်ကိုပြစ်မဲ့အပြစ်ပေးမဲ့သူဘယ်မှာလဲလို့နေတဲ့အခါမှာမရှိတော့ဘူးပြောတာယေရှုခရစ်တော်ကဒီအမျိုးသမီးကိုအေးအေးဆေးဆေးပဲတင်လို့တဲ့အပြစ်ကိုဆက်ပြီးမလုပ်တော့ဘူးရတဲ့သွား go and sin no more နော်သွားပါအပြစ်ကိုပြန်ဆက်မလုပ်ပါနဲ့တော့ဆိုပြီးယေရှုကသွန်သင်ပြီးတော့ပြောလိုက်တာဖြစ်တယ်ဒီအကြောင်းအရာလေးကိုကြည့်တဲ့အခါမှာကျမတို့ဘာကိုမြင်ရလဲဆိုတော့အပြစ်ရဲ့စီရင်ပိုင်ခွင့်အပြစ်ကိုစီရင်ပိုင်ခွင့်ရှိတဲ့သူဟာအပြစ်မရှိတော့သူပဲဖြစ်တယ်အပြစ်မရှိတော့သူဟာသခင်ယေရှုခရစ်တော်ရာသခင်ကဘာဒီပဲရှိတာဖြစ်တယ်။လောကစတောရာအကုန်လုံးမှာရှာကြည့်တာအပြစ်မရှိတဲ့သူဟာဘုရားသခင်ကဘာဒီပဲဖြစ်တဲ့အတွက်ကြောင့်သူပဲအဲ့ဒီအပြစ်ရဲ့ထိုက်တန်တဲ့စီရင်ခြင်းကိုပေးနိုင်တဲ့ဘုရားသခင်ဖြစ်တယ်။ဒီအမျိုးသမီးပြမသောအပြစ်ကိုစီရင်ဖို့ရန်အတွက်ယေရှုခရစ်တော်ကိုလာပြီးတော့စုံစမ်းနှောက်ယှက်တဲ့သူတွေအားလုံးအပေါ်အရှိမယေရှုခရစ်တော်ပြောတဲ့စကားကတဲ့မှာအပြစ်ရှိလို့ရှင်အရင်အပြစ်မရှိလို့ရှင်အရင်ဆုံးခဲနဲ့ဖြစ်ပါဘယ်သူမှအပြစ်မရှိပါဘူးလို့မဝန်ခံနိုင်တဲ့အတွက်ကြောင့်မလို့အကုန်လုံးထွက်သွားတယ်ဒီအမျိုးသမီးကိုဒုက္ခမပေးတော့ဘူးအဲ့ဒီမှာကြည့်တဲ့အခါမှာကျမတို့အသက်တာမှာလဲအပြစ်ပြုတ်တော်သူတွေရှိတယ်မကောင်းတဲ့သူတွေရှိတယ်ကျမတို့ထပ်ပိုးဆိုးတယ်လို့ခြင်ရတဲ့သူလည်းရှိတယ်ကျမတို့ထပ်ပိုးကောင်းတယ်ဆိုတဲ့သူလည်းရှိတယ်ကျမတို့အပေါ်မှာပြင်းမာတဲ့သူတွေလည်းရှိတယ်ကျမတို့ကလည်းသူများကိုပြင်းမာတဲ့အချိန်တွေရှိတယ်အကုန်လုံးကအပြစ်နဲ့ပြည့်နေတဲ့သူတွေအပြစ်လုံးမိတဲ့သူတွေပဲဖြစ်တယ်အပြစ်မရှိတော့သူဟာဘုရားသခင်ကဘာဒီဖြစ်တဲ့အတွက်ကြောင့်သူသာရင်စီရင်ပိုင်ခွင့်ရှိတယ်သူ့ရဲ့အချိန်သူ့ရဲ့ပြင်ဆင်ခြင်းသူ့ရဲ့လှုပ်ဆောင်ခြင်းအဖြစ်ဘုရားသခင်ကစီရင်သွားမှာဖြစ်တယ်။ဒါကြောင့်မလို့ခရိယန်သဘောတဘာဝခရိယန်သဘောတဘာဝနဲ့ပြည့်စုံတဲ့သူဟာအဘယ်သူကမှယံတော့မလို့ခရစ်တော်ယေရှုဟာသူကားတိုင်းကိုသွားတဲ့အခါမှာတဲ့သူ့ကိုဘလောက်ပဲလူတွေကနှင်းပန်းနှိပ်စက်ပါစေအပြစ်ပြောပါစေဇဒွေးနဲ့ထွေးပါစေသူလောက်ရမဲ့အရာကိုသူသိတယ်သူပန်းတိုင်ကိုသူသိတဲ့အခါမှာအဲ့ဒီပန်းတိုင်မရောက်မချင်းယေရှုခရစ်တော်ကနှိမ်ချစွာနဲ့ဘုရားသခင်ရဲ့စီရင်ခြင်းဘုရားသခင်ရဲ့လုပ်ပိုင်ခွင့်ကိုသူယုံကြည်ပြီးသူရှောင်လန်းသွားပါတယ်အမှန်တော့လူတဦးတယောက်အနေနဲ့အဲ့ဒီလိုမျိုးရှောင်လန်းဖို့ဆိုတာအရန်ခတ်ပါတယ်မဖြစ်နိုင်လောက်တဲ့အထိခတ်ပါတယ်အာကျမဆိုလို့ရှင်လည်းအမှန်တိုင်းဆိုရင်ဒေါသထွက်ပြီးဆိုရင်ကျမကအရန်ပောက်ကွဲလွယ်တယ်ပောက်ကွဲတတ်တယ်ပြန်တုံ့ပြန်ခြင်းလဲနာတော့အောင်လုပ်ခြင်းလဲဒါလူသဘောတဘာဝပဲကျမနာတယ်လို့သူများကနာစေခြင်းလဲဒါပေမဲ့အဲ့ဒီလိုမျိုးကျမပြန်တုံ့ပြန်လို့ဘာများဖြစ်မလဲအဆိုးပဲပို့ပြီးတော့ွားများလာမှာဖြစ်တယ်ဒီနေ့အဲ့ဒီအဆိုးကိုအကောင်းနဲ့ကျမတို့ပြန်တုံ့ပြန်တဲ့အခါမှာကောင်းသောဆိုးသောအရာဟာရပ်တန့်သွားပြီးတော့ကောင်းသောအရာဆက်လက်ပြီးွားများလာဖို့ရဖြစ်တယ်အဲ့တော့ရေရေကန်တကန်သေးကိုရေခွက်တစ်ခွက်သေးကိုကြောက်တုံးတုံးပြစ်တဲ့အခါမှာအဲ့ဒီကြောက်တုံးကရေထဲကျတဲ့အခါမှာ ripples เนาะရေလိုင်းလေးတွေဖြစ်သွားတယ်။ဒီနေ့ကျမတို့ကသူများကကျမတို့ကိုအပြစ်ပြုတော့အရာကိုအဲ့ဒီကြောက်တုံးပြစ်လိုက်တဲ့အရာ ripples တွေကိုရက်သွားအောင်เนาะရေလိုင်းတွေကိုရက်သွားအောင်လုပ်ရမယ်သူတွေဖြစ်တယ်။ရန်ငင်းခြင်းအမှုကိုပြုတော့သူမင်္ဂလာရှိတယ်လို့ပြောတာကျမတို့ရဲ့နာမည်ဖြစ်တယ်။ကျမတို့ရဲ့ဖြစ်ပြီးချင်းဖြစ်တယ်။အနည်းတိုင်းမမိရမှာကဘုရားသခင်ရဲ့ခွန်အားနဲ့ငါဒီရန်ငင်းတော့သူဖြစ်နိုင်မလားရန်တုံ့မမှုရဲ့သူဖြစ်နိုင်မလားစူးစမ်းကြည့်ရအောင်ဒီနေ့ဘုရားသခင်ကိုအားကိုးပြီးမှကျမတို့ဒီနေ့ရန်တုံ့မမှုပဲလူတိုင်းရှိမှတင့်တယ်ပြောက်ပတ်စွာလှုပ်ဆောင်တော့သူဖြစ်ရအောင်အာကျမရဲ့တတ်တာမှာနော်ဘုံသမားတွေထဲမှာလဲတချို့ကကိုယ့်ရဲ့ဘယ်ခလုတ်ကိုနှိပ်ရမလဲသိတယ်
ဘယ်ခလုတ်ကိုနှိမ်ရင်ဘယ်တုံ့ပြန်မှုရမလဲဆိုတာကိုသိတဲ့သူတွေရှိရဲ့ပြောတဲ့စကားလုံးလေးတွေကအစအရန်နာကျင်အောင်လုပ်တတ်တယ်အရန်ဟိုပြန်တုံ့ပြန်ဖို့နော်ညာနှုံးကြည့်ပြန်တုံ့ပြန်နိုင်အောင်လို့ပြောတတ်တဲ့သူရှိတယ်လှုပ်ဆောင်တတ်တဲ့သူတွေရှိတယ်ဒီနေ့ကျမတို့ကိုဘုရားသခင်ကခေါ်ထားတယ်ခေါ်ထားသောအရာမြင့်မြတ်သောခေါ်ခြင်းဖြစ်တယ်တာမန်သူတွေလိုမဟုတ်ပဲနဲ့သူ့ရဲ့နိုင်ငံထဲမှာပါဝင်တော့သူ့ရဲ့သားသမီးတွေသူ့ရဲ့သဘောတော်ကိုရောင်ပြန်ဟမ်းမယ်သူဖြစ်တဲ့အခါမှာအဲ့ဒီမြင့်မြတ်သောခေါ်ခြင်းကိုကျမတို့နှီးအောင်လို့စူးစမ်းရမှာဖြစ်တယ်စူးစမ်းတဲ့အခါမှာလည်းအခုနပြောသလိုကိုယ်ခွန်အားနဲ့စူးစမ်းတာမဟုတ်ဘူးကျေးဇူးတော်ကြောင့်မလို့ကျမတို့မှာဝိညာဉ်တော်အထောက်အကူရှိတယ် Sorry Yoma Oras အခန်းကြီး8အငယ်37မှ35မှာတို့ဖြစ်၍ဤအရာများတို့၌အဘယ်သို့ပြောเสียရှိသနည်းဘုရားသခင်သည်ငါတို့ဘက်၌ရှိတော်မူလျှင်အဘယ်သူသည်ငါတို့တစ်ဖက်၌နေနိုင်မည်မိမိသားတော်ရင်းကိုမနှမျောဘဲငါတို့ရှိသမျှအဖို့လို့ငါစွန့်တော်မူသောသူသည်သားတော်နှင့်တကွခတ်သိမ်းသောအရာတို့ကိုငါတို့အားမပေးဘဲအဘယ်သို့နေတော်မူမည်ဘုရားသခင်ရွေးကောက်တော်မူသောသူတို့ကိုအဘယ်သူသည်အပြစ်တင်မည်။ချောင်းမရ၌တည်စေသောသူကဘုရားသခင်တည်းသည်အပြစ်စီရင်သောသူကအဘယ်သူနည်း။အသေးခံ၍ခံသည်သာမကတေခြင်းမှထမြောက်၍ဘုရားသခင်လက်ရတော်ပန်း၌နေရငါတို့အဖို့ဆူတောင်းသောသူကခရစ်တော်ပေသည်။ခရစ်တော်၏ချစ်ခြင်းမေတ္တာနှင့်ငါတို့ကိုအဘယ်သူကွာစေမည်နည်း။အကယ်စင်စစ်ကိုတော်အတွက်ကျွန်ုပ်တို့သည်အစင်မပြတ်အသေးသက်ချင်းကိုခံရကြပါ၏သက်ဖို့ရာဒါထားသောသိုးကဲ့သို့ကျွန်ုပ်တို့ကိုသူတစ်ပါးမှတ်တတ်ကြပါ၏ဟုကြံစာလာသည်နှင့်အညီစင်းရဲညွန်ညင်ခြင်းနှင်းစဲနှိမ့်ဆက်ခြင်းမွတ်သိပ်ခြင်းအဝတ်ချင်းကြီးရှိခြင်းဘေးနှင့်တွေ့ကြုံခြင်းကိုမြတ်ခြင်းကိုခံရတော်လဲထိုမှုတို့တွင်အဘယ်အမှုသည်ခရစ်တော်၏ချစ်ခြင်းမေတ္တာတော်နှင့်ငါတို့ကိုကွာစေမည်နီမကွာစေဒီသာမကငါတို့ကိုချစ်တော်မူသောသူသည်ကျေးဇူးတော်ကြောင့်ငါတို့သည်ထိုအမှုခတ်သိမ်းတို့ကိုခံစဉ်တွင်ပင်အထူးသဖြင့်အောင်မြင်ကြ၏။ဘုရားသခင်နှုတ်ကပတ်တော်ဟာအသက်ရှင်နေကျမတို့အယောက်စီတိုင်းအတွက်ခွန်အားကိုဖြစ်စေတယ်။ဒီမှာကျမတို့တွေ့တဲ့အရာကနှိမ်ပန်းနှိမ့်ဆက်ခြင်းဒုက္ခဆင်းရဲကိုခံရတဲ့အခါမွတ်သိပ်ခြင်းကိုခံရတဲ့အခါအဝတ်ချင်းစည်းကိုနော်ချင်းစီရှိတဲ့အချိန်ဘေးနဲ့တွေ့ကြုံတဲ့အချိန်ကိုမျက်ချင်းကိုခံရတဲ့အချိန်တောင်မှဘုရားသခင်ရဲ့ချစ်ခြင်းမေတ္တာဟာကျမတို့နဲ့ဘယ်တော့မှမဝေးကွာဘူးလို့ညွှန်သားထားပါတယ်။ဒီနေ့ကျမတို့ကိုယန္တူကလာပြီးတော့မှစိန်ခေါ်တယ်နှောက်ရက်တဲ့အချိန်မှာယေရှုလိုမျိုးဘာမှပြန်မတုံ့ပြန်ဘဲနဲ့ခဏလေးစောင့်ပြီးမှဘုရားသခင်ပေးတဲ့ဉာဏ်ပညာတော်နဲ့ပြန်လည်တုံ့ပြန်နိုင်တဲ့အချိန်ကိုစောင့်ရတာလူသဘောတဘာဝအတွက်ခက်ခဲပေမဲ့ဘုရားသခင်ပေးမှာဖြစ်တယ်။ဘုရားသခင်ပြင်ဆင်ပေးတာဖြစ်တယ်။ဒီနေ့ယေရှုခရစ်တော်ကိုပဲကြည့်ပါတဲ့။သူဟာကားတိုင်းပေါ်မှာအသေးသက်ခံဖို့ရန်အတွက်သူ့ရဲ့အသက်ကိုမနှမျောဘဲနဲ့သူ့ရဲ့သားတော်ရင်းကိုဘုရားသခင်ကမနှမျောဘဲနဲ့လူတွေအတွက်ကိုစွန့်နေလူတွေအတွက်ကိုပေးတယ်ဘုရားသခင်ရွေးကောက်တော်မူတယ်။ဒါပေမဲ့အဲ့ဒီအရာကိုယေရှုခရစ်တော်လုပ်လိုက်ပေးတဲ့အခါမှာဘုရားသခင်သိကျေနပ်တဲ့အခါသူ့ကိုရှင်ပြန်ထမြောက်စေပြီးမှဘုန်းထင်ရှားခြင်းအခွင့်ပြီးတဲ့အခါမှာသူ့ရဲ့လက်ရာဘက်မှာကျမတို့အတွက်ဆက်လက်ယက်တီပေးနိုင်ဖို့ရန်အတွက်ဘုရားသခင်အခွင့်ပေးတယ်။ယေရှုခရစ်တော်ရဲ့ဥပမာကိုကျမတို့ကြည့်ပြီးတော့မှဒီနေ့ကျမတို့ကိုပြန်မသောအခါမှာလဲစိတ်မပူပါနဲ့။ဘုရားသခင်လက်တော်ထဲမှာအပ်ပါ။ဘုရားသခင်ရဲ့ဉာဏ်ပညာတော်ကိုရှာဖွေပါ။ချက်ချင်းဒေါသနဲ့ပြန်တုံ့ပြန်မဲ့အစားဒီနေ့အသက်ကလေးနဲ့ရှူလိုက်အချိန်လေးယူလိုက်ဒီမှာအဲ့ဒီအချိန်မှာကြာရှုံးတယ်လို့ခံစားကောင်းခံစားရနိုင်တယ်ဒါပေမဲ့အဲ့ဒီလိုမျိုးဒေါသနဲ့ပြန်မတုံ့ပြန်ခြင်းချစ်ချင်းမြတ်တာအကောင်းဘက်ကနေရက်တည်ပေးလိုက်ခြင်းအဖြစ်နောက်လာမယ်နောက်ဆက်တွဲဘုရားသခင်ပြုနေကောင်းမြတ်ခြင်းအကျိုးကျေးဇူးကိုကျွန်တော်တို့မြင်တွေ့ခံစားရမှာဖြစ်တယ်ကျွန်တော်တို့အလင်းလင်းနိုင်မှာဖြစ်တယ်ဒါပေမဲ့အဲ့ဒီမှာယေရှုခရစ်တော်ကိုဖာရိရှဲတွေနော်တန်တပ်ပုဂ္ဂိုလ်တွေကဒီမျိုးသမီးကိုခေါ်လာပြီးတော့သူ့ကိုမေးတဲ့အခါမှာယေရှုဘာမှမပြောတဲ့အချိန်နော်ယေရှုဘာမှမပြောသေးခင်သူကျမ်းပြမှာစာရေးတဲ့အချိန်တဲထဲမှာစာရေးတယ်နော်စာရေးနေတဲ့အချိန်မှာစဉ်းစားကြည့်ပါအဲ့ဒီဖာရိရှဲတွေတန်တပ်ပုဂ္ဂိုလ်တွေကသူတို့နိုင်သွားပြီလို့သူတို့ထင်ကြတယ်သူတို့ယေရှုကိုဂွင်မိသွားပြီဖမ်းမိပြီလို့သူတို့ထင်ကြတယ်သူတို့ပျော်နေကြမယ်
သူတို့ခုံယူကြမယ်ငါတို့တော့သူ့ကိုနိုင်ပြီလို့သူတို့ထင်ကြတယ်ဒါပေမဲ့ယေရှုခရစ်တော်ကဖျားသခင်ပေးတဲ့ဉာဏ်ပညာတော့အချိန်ကိုစောင့်ပြီးမှသူပြောလိုက်တဲ့စကားဟာတကယ်ပဲကောင်းတဲ့စကားရန်ပြူတာမဟုတ်ပဲနဲ့ပညာရှိစွာသူပြောနိုင်ခဲ့တယ်။ပြန်လည်ပြီးမှပညာသွန်သင်နိုင်ခဲ့တယ်ဖော်ပြနိုင်တယ်။ဒါကြောင့်မလို့ဒီချင်းတွေကိုပြန်ကြည့်တဲ့အခါမှာကျမတို့ရဲ့အခြေအနေကျမတို့ကြုံတွေ့နေရတဲ့ခက်ခဲခြင်းတွေနဲ့ရှင်တဲ့အခါမှာလည်းဖြစ်ဖြစ်ချင်းမှာတော့ကျမတို့ရှုံးတယ်လို့ခံစားရမယ်။ဖြစ်ဖြစ်ချင်းမှာတော့ကျမတို့ကိုသူတို့အနိုင်ရသွားပြီ။ရန်သူဟာအနိုင်ရသွားပြီ။ရည်နေတယ်သူတို့ကျေနပ်နေတယ်လို့ထင်နိုင်တယ်ဒါပေမဲ့ جماعه ကဒါဘုရားသခင်ရဲ့မျက်နှာတော်ကိုရှာပြီးတော့ဘုရားသခင်ပြုမဲ့အမှုကိုမျှော်လင့်ပြီးတော့ဘုရားသခင်ရဲ့ဉာဏ်ပညာတော်နဲ့ပြန်လည်တုံ့ပြန်မယ်ဆိုရင်တော့ဘုရားသခင်ဘုန်းထင်ရှားခြင်းအခွင့်ဟာ جماعه ရဲ့အခြေအနေအသက်တာတွေမှာမြင်ရမှာဖြစ်ပါတယ်ဒါကြောင့်မလို့ယောမအော်ရာစာခန်းကြီး7အငယ်20မှာထို့ကြောင့်တင်ဤရန်သူသည်မွတ်သိပ်လျှင်လှုပ်ကြွေးလောရင်ငှက်ရင်တောက်เสียဖို့ပေးလို့ထို့သောပြုရင်တင်းဤခေါင်းပေါ်၌မိခဲကိုပုံသူဤခေါင်းပေါ်၌မိခဲကိုပုံထားလိမ့်မည်ကျမတို့ဘာလုပ်ရမလဲလဲသိချာပြောထားပါတယ်ကျမတို့ဘယ်နှလုံးသားနဲ့လှုပ်ဆောင်ရမလဲဆိုတာလည်းဖော်ပြထားပါတယ်ဘုရားရှင်လက်တော်ထဲမှာအလုံးစုံကိုအပ်ပြီးတော့မှကျမတို့မေတ္တာလမ်းကိုပဲရွေးဖို့ဘုရားသခင်လိုချင်ပါတယ်ပြီးခဲ့တဲ့ကျမတက်ကူတက်တော့ကျမအရန်လေးစားတဲ့လူမယားပါစတာပေါ့နော်ကျမရဲ့ chaplain လူမယားရှိပါတယ်သူတို့နှစ်ယောက်စလုံးကတင်းရောက်ဆရာကြီးဖြစ်တယ်နှစ်20လောက်သူတို့အတင်းတော်တစ်ခုချင်းစီမှာအမျိုးသားအမျိုးသမီးရောက Methodist အတင်းတော်နှစ်ခုမှာအမှုတော်ဆောင်ခဲ့ရယ်နှစ်ပေါင်းများ20အမှုတော်ဆောင်ပြီးတော့သူတို့ကတက်ကူမှာ chaplain အနေနဲ့လာပြီးတော့လှုပ်ဆောင်နေသူတွေဖြစ်တယ်ကျမအရန်လေးစားတယ်သူတို့မျိုးရဲ့ချစ်ချင်းမြတ်တာကိုကြည့်လို့ရှင်သိချစ်စရာကောင်းတယ်သဘောကျတယ်အရန်ဟိုဖြစ်ချင်တယ်အဲ့လိုမျိုးဖြစ်ချင်ခဲ့တာပေါ့နော်အတူယူဆွဲတာဖြစ်တယ်ကျမတက်ကတူပြီးသွားတယ်စံစာကြောင်းတက်တဲ့အချိန်မှာကျမရဲ့ဒီ chaplain ပေါ့နော်အမျိုးသမီးရဲ့ပုံ Facebook ကပုံနေမှာသူ့အမျိုးသားမပါတော့ဒါနဲ့ကျမကမေးလည်းမမေးရဘူးသိလည်းသိချင်တယ်ဘာဖြစ်လို့အမျိုးသားမပါတော့လာလဲဒီလောက်ဖြစ်တဲ့အနေနဲ့ရပါတော့အဲ့တော့အဲ့ဒီအချိန်မှာ6နှစ်လောက်ရှိပြီကျမဟိုအမေရိကန်နိုင်ငံမှာရောက်တာဆိုတော့သူနဲ့မတွေ့တာ2နှစ်ကျော်ကျော်လောက်မှာဒီဟာကိုတွေ့လာတော့ကျမကတခုခုတော့ဖြစ်တယ်ပေါ့နော်အမျိုးသားဆုံးပြီလို့ကျမကထင်တာဒါနဲ့မနှစ်ကတော့က finally ကျမကျောင်းကိုကျမပြန်သွားပြီးတော့နေတယ်နေတဲ့အခါမှာကျမ chaplain နဲ့တူတူစကားပြောတဲ့အခါသူကเออจม้ารู้นอกซ้อมเนี่ยมาจม้าดีแชทเลนเนี่ยอမျိုးသားแชทเลนนอกเดียวปอนเนาะอမျိုးသားก็ตูก็เบรนเซอร์เจอรี่ลุบได้ลุบได้อาการมาตูเนี่ยอีโมชั่นเซ็นเตอร์ตะคู่มาฉีกไข้หมู่ชื่อตัวได้อาการไอ้เซอร์เจอรี่อ่ะเนี่ยโนลาได้อาการมาดีမျိုးตะมี้ကိုตูเนี่ยเนี่ยอยู่ท้ายไอ้မျိုးตะมี้ยังฉิดเลยสวยไอ้မျိုးตะมี้ကိုตูก็ควาชั่นจริงเลยလို့ပြောပြည့်ရခါမချစ်တော့တဲ့အပြင်ပြောတဲ့စကားတွေကအရင်ရိုင်းဆိုင်လာတယ်ဒီအမျိုးသမီးကိုဟိုချစ်ခိုင်းမှုအများကြီးရှိအောင်လို့ပြောတယ်ဒါသူကအရင်စိတ်သက်သာပြီးတော့အမျိုးသမီးကအရင်စိတ်သက်သာပြီးတော့ပေါ့နော်ဖျားသခင်ကိုလည်းသူကနေရဖျားသခင်ချစ်ချင်းမြတ်တာဖြစ်တဲ့ဖျားသခင်ကျမကိုဒီအမျိုးသားကိုမချစ်တော့အောင်လို့ပြင်ပေးပါကျမအရန်ချစ်တယ်အဲ့တော့ तू ပြောတဲ့ဥစ္စာတွေအကုန်လုံးအရန်နာကျင်တယ် तू နဲ့ခွဲခွာဖို့အတွက်လည်းမချစ်တော့မှပဲခွဲခွာနိုင်တယ်လို့ तू ကပြောပါတယ်ဖျားသခင်ကိုလည်းဆူတောင်းတယ် तू friends မှာလည်း pilgrimage เนาะလမ်းလျှောက်တယ်ရက်40တိုင်တိုင် तू လမ်းလျှောက်ပြီးတော့မှဖျားသခင်စကားကို तू ရှာတယ်ဖျားသခင်ယေရှုပြု၍ကျမကိုတနာလို့ရှင်ဒီမျိုးသားကိုမုန်းနိုင်အောင်မချစ်နိုင်တော့အောင်သင်ပေးပါလို့ပြောပါတယ်ဒါပေမဲ့အဲ့ဒီ pilgrimage တောက်လျှောက်မှာဘုရားသခင်ကသူ့ကိုဘာပဲပြန်ပြောလဲဆိုတော့သမီးမချစ်ဖို့တက်တခြားပုံစံနဲ့ချစ်နိုင်အောင်လို့သင်ပေးမယ်လို့သူ့ကိုပြောပါတယ်အဲ့ဒီအကြောင်းကိုကြားတဲ့အခါမှာကျမအတွက်ခွန်အားအရန်ဖြစ်စေတဲ့အရာက
ဖရာသခင်ကချစ်ခြင်းမေတ္တာဖြစ်တော်မူတဲ့အတွက်ယန္တူကိုပင်မြင်ချစ်ရမယ်။ဒါပေမဲ့လင်မယားလိုမျိုးမချစ်နိုင်ရင်တော့မောင်နှမလိုမျိုးချစ်နိုင်ရမယ်။မောင်မလို့ချစ်ပြီးမှဆက်နေနိုင်မလားဖခင်သားသမီးချင်းအတူတူချစ်တယ်ဆိုတဲ့ခံယူချက်နဲ့ချစ်နိုင်လားလို့သူ့ကိုတုံတင်ပေးနေတဲ့ဖခင်ဆိုတာကိုကျွန်မမြင်လိုက်ရတယ်မနဲ့ပြန်မှဆိုရင်သူကတော့ယောက်ျားဒီနေ့သူကျောင်းနေဖက်နောက်အမျိုးသားပါစတာပဲအမျိုးသားနောက်တစ်ယောက်နဲ့သူအိမ်တော်ပြုမှဖြစ်တယ်အရန်လည်းချစ်ကြပါတယ်အံ့ဩစရာပေါ့နော် redemption restoration မြန်မာနိုင်ငံမှာတော့ဒီလိုမျိုး꽌ရှင်းတာပြန်ပေါင်းတာတွေကအခုချိန်ထိမခံတဲ့အသင်းတော်တွေလက်မခံနိုင်တာတွေရှိပါတယ်။ဒါပေမဲ့ American နိုင်ငံမှာတော့ဒီအကြောင်းအရာကိုကျွန်တော်တို့ကြားတဲ့အခါမှာဝမ်းသာပေးတယ်။ဘာလို့လဲဒီအမျိုးသမီးမောင်းချင်တဲ့သူကိုသူဆက်ချစ်နိုင်ဖို့ရန်အတွက်ဘုရားသခင်ပြင်ဆင်ပေးတယ်။ဒီအပြင်ဒီလိုမျိုးဒဏ်ရာဒဏ်ချက်နဲ့ပွာရှင်းခဲ့ရပေမဲ့သူ့အတွက်ဘုရားသခင်ကလောကမှာလည်းဖြစ်ချင်းမြတ်တာပြနိုင်ပြီးလို့သူကိုပြင်ဆင်ပေးသေးရယ်ဆိုတာကိုမြင်တွေ့ရပါတယ်။ဒါမဲ့ဒီနေ့ပြောရင်နှုတ်ကပတ်တော်နဲ့ပြန်စဉ်းစားမယ်ဆိုလို့ရှိရင်ရောမဩဝါဒစာအခန်းကြီး7အငယ်9မှာမေတ္တာစိတ်ကြီးဖြည့်ဝတ်ခြင်းနဲ့ကင်းစေနော်။စိုးညစ်သောအမှုကိုဆက်ဆုပ်ယုံကြားကြလော။ကောင်းမွန်သောအမှုကိုလှူဝဲစီးကပ်ကြလော။ညီကိုချင်းချစ်မိအကိုချစ်ချင်းအရာမှာပဂတိပောက်ခေါ်ခဲ့သူတယောက်ကိုတယောက်ဆုံးမကြလောရှင်းမွန်းချင်းအရာမှာသူတပောက်ကိုကိုထက်ချင်းရကြလောခရိယန်တူတယောက်ရဲ့သဘောတဘာဝဟာချစ်ချင်းမြတ်တာဖြစ်တယ်ချစ်ချင်းမြတ်တာ၌အမြဲတမ်းရက်တည်နေချစ်ချင်းမြတ်တာကိုပြနေအောင်မယ်သမီးရီးစားလိုမျိုးမချစ်နိုင်ရင်တော့မှညီအကိုပေါင်းဖက်ခြင်းသဘောအရချစ်နေအောင်မယ်အဲ့လိုမျိုးချစ်ချင်းမြတ်တာနဲ့ဘုရားသခင်ချစ်ခိုင်းတာဖြစ်တယ်ဆိုရဲချစ်ချင်းမြတ်တာဘက်မှာအမြဲတမ်းယက်တည်နေရမယ်လူများဖြစ်ပါတယ်။ဒါကြောင့်မလို့ဒီနေ့ကြားနာနေသောလူငယ်မောင်မေလူကြီးအကုန်လုံးပေါ့နော်။ကျမတို့ရောမအော်ဒါခန်းကြီးဆက်နေကျမတို့ပြန်လဲစင်ကြင်ရအောင်။အစိုးရဖြစ်နော်ကျမတို့ပြန်လဲတုံ့ပြန်တော့မဟုတ်ပဲနဲ့အကောင်းနဲ့ပဲပြန်လဲတုံ့ပြန်ခြင်းနေမြတ်တာနဲ့ပဲပြန်လေတုံ့ပြန်ခြင်းဒီမာရိုကိုဘယ်သူပဲဘလောက်ပဲနှိမ့်ပန်းနှိမ့်ဆက်နေပါစေဘုရားသခင်ကြီးစီရင်ပိုင်တော်သူဖြစ်တယ်ဘုရားသခင်ကအဲ့ဒီအပြစ်နဲ့အပြတ်ထိုက်တန်သောစီရင်ခြင်းကိုလှုပ်ဆောင်တဲ့ဘုရားသခင်ဖြစ်တယ်ဒါကြောင့်ဒီနေ့ကျမတို့ကလည်းသူများအပေါ်မှာပြစ်မှားတဲ့အခါမှာဒီနေ့ဝန်ချတောင်းပန်ရအောင်သူများကိုပြစ်မှားနေတဲ့အခါသူများကိုဒုက္ခပေးနေတဲ့သူများကိုနာကျင်အောင်ပြောနေတယ်ဆိုရင်သူစင်ရင်လည်းကျမတို့ဒီနေ့ဝန်ချတောင်းပန်ပြီးမှဘုရားသခင်ကိုတော်ပေးမဲ့အပြစ်လွန်ပါစေဘုရားသခင်ယေရှုတော်ဂရုနာတော်နဲ့ပြန်လည်ပြီးမှဒီမိတ္တဟာရပြန်လည်ဖွဲ့နိုင်အောင်လို့ကိုတော်လှုပ်ဆောင်ပေးပါဆိုရဲဝန်ချတောင်းပန်ခြင်းနဲ့ကျမတို့ဘုရားသခင်ကိုတောင်းဆိုရအောင်ဘုရားသခင်ကတော့သူဟာမေတ္တာတော်ရှင်ဖြစ်တဲ့အခါမှာကျမတို့ကိုအဲ့ဒီမေတ္တာနဲ့ဘယ်တော့မှမကွဲမကွာစေပါဘူးအပြစ်ပြုတော်သူရောအပြစ်ပြုခြင်းခံရသူအတွက်ကောအဲ့ဒီမြစ်တာဟာရှိပြီးသားဖြစ်တယ်။အဲ့ဒီမြစ်တာဟာမကွဲမကွာဘူး။ဒီ abusive relationship နော်တိပြောင်းလဲပြောင်းတိဒုက္ခပေးတဲ့ relationship တွေနေတာရဖွဲ့ခြင်းတွေဆက်နွယ်ခြင်းတွေကိုကျမတို့ကြည့်တဲ့အခါမှာများသောအားဖြင့်အများဆုံးကဒီကျမတို့ဒုက္ခပေးတဲ့သူ abuser ဟာမြစ်တာညံ့နေလို့ညာတော့အပြင်ဖြစ်ပါတယ်နှုတ်အားဖြင့်ပဲဖြစ်နေပြီစေခန္ဓာအားဖြင့်စိတ်ပိုင်းဆိုင်ရာ emotionally abuse လို့တာမျိုးမျိုးရှိပါတယ် abuse ဆိုတာเนาะဒုက္ခပေးတာသူများကိုထိမိစေတာအဲ့ဒီအရာပေးတဲ့ဥစ္စာအမျိုးမျိုးရှိပါတယ်နှုတ်နဲ့ရှိတဲ့လက်ဟန်ခြေဟန်အမှုရာလက်အားဖြင့်เนาะကိုယ်ရင်စော်ကားရာရှိတဲ့ပြီးတဲ့အခါမှာအတွေးခေါ်စိတ်ပိုင်းဆိုင်ရာနဲ့ဒီလိုမျိုးဒုက္ခပေးတာရှိကြတယ်။အဲ့ဒီ abuse လုပ်တဲ့ abuser တွေအားလုံးရဲ့သမိုင်းကိုပြန်ကြည့်မယ်ဆိုရင်သူတို့ဟာမေတ္တာနှမို့ပြီးမှမေတ္တာခေါင်းပါတဲ့အတွက်ဒီလိုမျိုးဖြစ်ရတာဒီလိုမျိုးလုံမိတာဖြစ်တယ်။ဒါကြောင့်မလို့ဒီနေ့နှုတ်ကပတ်တော်ကသိတ်ကောင်းတဲ့နှုတ်ကပတ်တော်ဖြစ်တယ်။အဲ့ဒီလိုမျိုးဖြစ်နေရဆိုရင်လည်းကျမတို့ကိုတတိပေးတယ်။ဘုရားသခင်ရဲ့မေတ္တာတော်ဟာလုံလောက်တယ်။ဘုရားသခင်ရဲ့မေတ္တာတော်ဟာကျမတို့အတွက်ရှိတယ်။ဘုရားသခင်ရဲ့မေတ္တာတော်နဲ့ဘယ်တော့မှမကွဲမကွာဘူးဆိုတာကိုဖော်ပြထားပါတယ်။
များသောအားဖြင့်အဲ့ဒီလိုမျိုး abusive relationship တွေကနေပြီးမှအမျိုးသမီးတွေအထူးသဖြင့်မထွက်လာနိုင်ဘူးနော်ကိုကိုကိုရဲ့အမျိုးသားကအိမ်မှာအမျိုးမျိုးရိုက်နှက်တဲ့အမျိုးမျိုးဒုက္ခပေးတဲ့ emotionally ဆူဆဲတာအပြင်တော့လည်းကောင်းအစိတ်ပိုင်းဆိုင်ရာနော်ဒိမဲလှည့်ဖျားပြီးတော့မှကိုမလုပ်ချင်တဲ့အရာတွေကိုလုပ်ခိုင်းတာတော့လည်းကောင်းဒီလိုမျိုးဖြစ်လာတဲ့အခါမှာအမျိုးသမီးအထူးသဖြင့် physical abuse နော်အဲ့ relationship တွေမှာနေတဲ့အမျိုးသမီးဆိုရင်ခုနှစ်ကြိမ်တိုင်တိုင်ထွက်ပြေးဖို့ကြိုးစားတော့မှအောင်မြင်တာဖြစ်တယ်သူတို့ကို၌ကပြန်သွားကြတာများတယ်အဲ့တော့ခုနှစ်ကြိမ်ထိတိုင်အောင်ကိုကငါဒီထဲရုံးထွက်ရမယ်ငါဒီထဲကထွက်ရမယ်ဆိုတာကိုလက်ခံပြီးထွက်မှသာဖြင့်ခုနှစ်ကြိမ်တော့နေမှတကယ်လွတ်မြောက်နိုင်တယ်ဆိုတာကိုကျွန်တော်တို့research မှာတွေ့ရတယ်အဲ့တော့ဒီအမျိုးသမီးများအမျိုးသားများလည်းရှိရနော်ရှိတယ်ဆိုလို့ရှိရင်ကျွန်မခွန်အားပေးချင်ပါတယ်ထွက်ရမယ့်အရာကိုလည်းထွက်နိုင်ဖို့ရန်အတွက်နော်လိုအပ်တယ်ဆိုလို့ရှိရင်ဒီ clinical ဘိုင်းဆိုင်ရာပေါ့เนาะရှာဖွေပါပြီးရတဲ့အခါမှာအကယ်၍ကိုကကိုကိုဒီထက်ချစ်နိုင်တဲ့သူမရှိတော့ဘူးလို့ချင်းနေဆိုရင်တော့ဒီနေ့နှုတ်ပတ်တော်မှာဖခင်တစ်ခင်ရဲ့ချစ်ခြင်းမြတ်တာရှိပါတယ်အဲ့ဒီချစ်ခြင်းမြတ်တာဟာဘယ်သူမှတင်ထဲကနေယူသွားလို့မရပါဘူးယောမအော်ရစာခန်းကြီး8အငယ်38နဲ့39အကြောင်းမူကားတေခြင်းဖြစ်စေအသက်ရှင်ခြင်းဖြစ်စေကောင်းကင်တမန်ဖြစ်စေအချွတ်အမြတ်ဖြစ်စေအာနာတကိုးဖြစ်စေမျက်မှောက်အရာဖြစ်စေနောင်လာလက်တန့်သောအရာဖြစ်စေအမြင့်ဖြစ်စေအနိုင်ဖြစ်စေဒီအရာမှစ၍အဘယ်နမိတအရာမျှသည်ငါတို့သခင်ယေရှုခရစ်အဖင်ခံရသောဖျားသခင်မြစ်တာတော်နှင့်ငါတို့ကိုမကွာစေနိုင်သည်ဟုငါသည်သဘောကျလျက်ရှိ၏abuser ပဲဖြစ်နေပါစေ abuse ပဲဖြစ်နေပါစေဒီနေ့ဖျားသခင်ရဲ့မေတ္တာတော်၌ကျွန်တော်တို့အသက်ရှင်ရအောင်ကိုနှစ်ဆက်ဆိုင်သောသူတို့ကိုနှစ်အမြတ်ချစ်ရအောင်ကိုအပေါ်မှာပြင်းမာသောသူကိုလည်းမိခဲသူခေါင်းမှာတင်လောက်တဲ့အချိကျွန်တော်တို့ပြန်လဲပြုစုရအောင်ပြန်လဲပြီးမှကျွန်တော်တို့အကောင်းဘက်ကနေကျွန်တော်တို့ပြန်လဲတုံ့ပြန်ရအောင်ဒီနေ့ရုံးထွက်မရဘူးအသက်အန္တရာယ်ဆိုးရင်ရရဲဆိုလို့ရှင်အကူအညီတောင်းဖို့ရန်အတွက်လည်းအားမငယ်ပါနဲ့နောက်မတွန့်ပါနဲ့ဒီနေ့အကူအညီတောင်းပါကျမတို့ယုံကြည်သူများဟာတယောက်နဲ့တယောက်ဖေးမကူညီဖို့ရန်ဖြစ်တယ်တယောက်နဲ့တယောက်ဂရုစိုက်ဖို့ရန်ဖြစ်တယ်တဦးနဲ့တဦးမေတ္တာနဲ့ယက်တည်ဖို့ရန်ဖြစ်ပါတယ်လို့ဆိုတော့ဒီနေ့ဒီနောက်ကပတ်တော်လေးအားဖြင့်ကျွန်မအရောက်စီတိုင်းကိုခွန်အားပေးကျင်ပါရဲ့အရောက်စီတိုင်းကိုဖျားခြင်းကောင်းချီးပေးပါစေလွတ်မြောက်ခြင်းနဲ့အသက်ရှင်နိုင်ကြပါစေချစ်ခြင်းမေတ္တာ၌တည်တော်သူများဖြစ်နိုင်ကြပါစေယေရှုခရစ်တော်၏နာမတော်၌ဆုတောင်းဆက်ကအမှန်ပါ၏အာမင်